We're very disappointed and we are concerned. ကျွန်တော်တို့တော့စိတ်ပျက်မိသလိုစိုးရိမ်မှုလည်းဖြစ်ရပါတယ်ဒါအင်တာနက်နောင်တရရစီလည်းလုပ်ရပါဒီကိစ္စနဲ့ပတ်သက်လို့မနေ့ကနိုင်ငံရေးဝန်ကြီးဌာနကထုတ်ပြန်တဲ့ကြေညာချက်မှာလည်းခင်ဗျားတို့တွေ့ပြီးလောက်ပါပြီရှေ့ကိုပါဆက်လုပ်တင်နေဆိုတာဒေသတွင်းမှာရှိနေတဲ့ကျွန်တော်တို့ရဲ့မဟာမိတ်နိုင်ငံတွေနဲ့တိုင်ပင်သွားမယ်ဆိုတာကတော့သိကြပါတယ်ဒါပေမဲ့ဒါကျွန်တော်မျှော်လင့
important to underscore that the review that was undertaken ဆွေးရနေတဲ့မြန်မာဆေးဆွေးရဖို့ထားတဲ့မူဝါဒကိုပြန်လည်တုံ့တက်နေတယ်ဆိုတဲ့ချက်ကိုတော့ထပ်ပြီးပြောချင်ပါတယ်။လက်ရှိဖြစ်ပေါ်နေတဲ့ခြေနေတွေအရဆေးဆွေးရဖို့ပိတ်ဆို့အရေးယူမှုတွေဆက်ပြီးချဖို့လိုပါတယ်။ရောက်ောက်ပွဲဝင်လို့တဲ့ပါတီတွေအနေနဲ့လာမယ့်တင်းလာနေ့ကစပြီးရက်60အတွင်းမှတ်ပုံတင်ကြရမှာဖြစ်ပါတယ်။စစ်ဆိုးရကအခုရက်ပိုင်းအတွင်းအန်အေဒီပါတီယုံတချို့ကိုပြန်ဖွင့်ပေးခဲ့ပါတယ်။ဒါပေမဲ့ခေါင်းဆောင်ဖြစ်သူဒေါအောင်ဆန်းစုကြည်နဲ့လွတ်တော်အမတ်12ယောက်အပါအဝင်ပါတီဝင်400ကျော်ကိုဖမ်းဆီးထိန်းသိမ်းထားဆဲဖြစ်တယ်လို့အမေရိကန်အခြေစိုက်လူခွင့်လေ့လာဆောင်ကြည့်အဖွဲ့ကပြောပါတယ်။အန်အေဒီပါတီကတော့ဒီရောက်ောက်ပွဲကိုဝင်မယ်မဝင်ဘူးဆိုတာအခုချိန်ထိမဆုံးဖြတ်ရသေးပါဘူးခင်ဗျာ။